အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ 2main reaction နဲ့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်အလုပ်ကိစ္စနဲ့ခီးတွေတွားနေရတဲ့မနေ့ကမှပြန်တော့ဗီဒီယိုတော့မတင်ပြဘူးကဲဒီနေ့ကျွန်တော် reaction တွေပြန်လုပ်မယ်အခု reaction လုပ်မယ်ဆိုမှပဲကျွန်တော်ကြိုက်တဲ့သချင်းတစ်ပုတ်အဘွိုင်းရဲ့မိုးဆိုတဲ့သချင်း music video ထွက်ပြီးတဲ့အဲ့သချင်းကိုကျွန်တော်အခုကြည့်မယ်ကြည့်လည်းမကြည့်ရသေးဘူးအခုတစ်ခါကြည့်နေ reaction လုပ်တော့မှဖြစ်ပါတယ်ကျွန်တော်လည်းดูလိုက်ကြည့်ပေးပါဦးအခုဘေးရှင်းရထားတော့22နာရီဟော22နာရီတောင်ရှိသွားပြီတွေ့တာတော့တွေ့တယ်ဒါပေမဲ့ TikTok ပေါ်မှာလာမသိတွေ့လိုက်တယ်ဒါပေမဲ့ကျွန်တော်မကြည့်ရသေးဘူးအခုမှတစ်ခါလေးကြည့်နေ reaction လုပ်သွားမှာကျွန်တော်တို့လိုက်ကြည့်လိုက်အောင် Let's go Right up D-wing, one D-wing. Oh,ဒီချင်းကကျွန်တော် audio တွေထွက်တာတော့ကြာပြီပေါ့နော်ကျွန်တော်နားထောင်တာလည်းတော်တော်လေးကိုနားထဲမှာဝါနေဒါပေမဲ့ MTV ကမှထွက်တာဘယ်လိုမျိုးဒီလိုခင်မောင်2နဲ့ collaborate လုပ်ဖြစ်သွားလဲဆိုတာတကယ်ကိုစဉ်းစားလို့မရဘူးတကယ်မတချင်းလည်းဆောင်းရမိုက်တယ် smooth လည်းဖြစ်တယ်နားထောင်ရလည်းအစ်စ်ပေါ့ကျွန်တော်ရတာအစ်ခံစားဒီမိုးစားတွေ့ကြတဲ့မှာသူထွက်ပြီးပြေးကသွားချစ်ဆုံးတဲ့ကိုလွဲခဲ့ပြီလေကတိလေးပါကွာကိုရဲ့တန်ကြတဲ့ဖက်ကြီးတွေ့လာသမျှတန်ရတစ်ထက်ကြီးပေးတာတို့အိမ်မက်တွေဖြတ်စီးပြစ်တာလားနာကဲခါချမ်းတုံလာခဲ့ရင်ဒီလိုမိုးတွေဟာတဲရင်ခေါ်တဲ့နေကိုရင်မပဲစင်အာယူကကိုမန်လည်းမတင်ချင်လို့ဒီလိုမြဲရင်များကိုအန်ဆွဲဖွင့်ရင်ဆိုတန်တာမီတဲ့ချောင်းလမ်းစမီတဲ့ချောင်းပြောတဲ့အခါဆိုမင်းတီးဖို့တော့Wow, shawtyလေးမိုင်းမင်းတီးဖို့တော့ကောင်းမြရွာပြီးထားခဲ့ရတဲ့နောက်ညာနဲ့မနဲ့ပြောက်ပန်းခတ်တာတွေဖူလို့ပွင့်မို့ချောင်းလွမ်းလို့ဆွေးလို့ကောင်းချီရသူကလေးလမ်းမတွေမှာတွေ့ပါစေအစွန်းရောက်နေတဲ့နေတွေငါမင်းရှိရာကိုပြေးခြင်းချစ်ခဲ့သမျှဟာတကူရဲ့စိတ်ကူလာခွဲအိမ်မက်တခုဆိုကိုလေးပြန်အိပ်ပါမယ်အိမ်ပြန်ငယ်လေးများလားလေးပြေရင်းအောင်တော့ရင်းအောင်ပါပဲเนาะရင်းအောင်လဲရင်းအောင်ပဲသူပြန်လာမလားဆောင်နေရတဲ့ငါဘဝဝတ်တန်ကလာမှုရဲ့မြေကြီးချာတပ်ပြီးချာအိမ်ပြန်ဒီလေးများလား Let go လေးပြေရင်းနဲ့ချက်ကသွားတဲ့ Let go သူပြန်လာမလားဆောင်နေရတဲ့ငါဘဝဝတ်တန်ကလာမှုရဲ့မြေကြီးချာတပ်ပြီးချာကောင်မလေးကတခါဟိုမြန်မာလေးတော့မတူဘူးเนาะကိုရီးယားမှလို့ Rain just falling can't lie to feel the pain သူ့တဲ့လေးကိုကြားရောက်လို့နေကြည့်ခံခဲ့တယ်မင်းမရှိနေရတွေ့အမြဲတမ်းမချီချမ်းဒီမိုးရင်များစွာချာမချခဲ့ရတဲ့ငါမျက်ရည် boy stuck in my chest like a permanent stain the long night drifting the clock and turn slow again all the eyes you quit you thought I met out of aim and dream my footsteps like go walking along she said but I'm go so ပြုံးလေးနဲ့သူနဲ့စားခဲ့တဲ့ဒီနှလုံးသားကိုကြောက်ချင်းငါဆက်ကို fucking ရရင်နဲ့မရှိတော့လို့ hope is in my pocket but it's suddenly running out of track a hatred all around me 回家的路口某在雨点思念的思念流逝的时间等过ဟုတ်တော့အခုကြည့်ရတချင်းက vibe တုံးမျိုးပေါ့နော်ဟိုဟာရင်းအောင် vibe ကကြာတော့အနေနဲ့ခစ်ရှိပြီးပေါ့နော်ဒီတိတ်ပံခစ်ပုံစံမျိုးဒီခင်မောင်ထူးရဲ့ vibe ကြတော့အရင်တော့1900နောက်ပိုင်းအနှောင်းဒီဇိုင်းမျိုးဒီအပိုင်းကြတော့သူကအခုကျွန်တော်လက်ရှိခစ်ဒီနေ့ထားလေးနေပေါ့ယူထား等下我了秋天一提在心里悄高的祖先 am I qualified or maybe ဟောဒီတချင်းနဲ့ပတ်သက်ပြီးတော့လည်းဘာမှထွေထူးပြောစရာမရှိဘူးတချင်းကကောင်းပြီးသားအပွားရဲ့ဒီ element တစ်ထင်မှာဒီချင်းက master piece ပဲအဲ့တော့ချင်းနဲ့ပတ်သက်ပြီးဘာမှပြောစရာမရှိဘူး think I made you the now you till I realize then what you don't they challenge you why oh yeah လွမ်းတဲ့ချင်းတွေ
နေရင်တွေမှာပြန်လို့လမ်းတင်နေပြောရကူသာသွားပေါ်ပန်းလီအပေါ်ရန်ချင်နာများနဲ့လမ်းဝေးစီကိုရဲ့လွမ်းတဲ့ချင်းတွေနေရင်တွေမှာပြန်လို့လမ်းတင်နေပြောရကူသာသွားပေါ်ပန်းလီပေါ်ရန်ချင်နာများနဲ့လမ်းဝေးစီအိမ်ပြန်နေလေးများလားလီပြေရီမြတ်တက်က time travel ပေါ့နော် time travel ပုံစံမျိုးလုပ်တာ CGI နေမှာဟုတ်တယ်မိုက်တယ် သူပြန်လာမလားဆောင်နေရတဲ့ငါဘဝဝတ်တန်ကလာမှုတွေမြေကြီးချာချာတပ်ပြီးချာချာအိမ်ပြန်ကြီးလေးများလား Let go လီပြေရီမြတ်တက်ကသွားတယ် Let go သူပြန်လာမလားဆောင်နေရတဲ့ငါဘဝဝတ်တန်ကလာမှုတွေမြေကြီးချာချာတပ်ပြီးချာချာ ကြာကြာကြာ အိမ်မက်ကူဆိုကိုလေးပြန်အိမ်ပါမယ် မိုက်ပါတယ်တချင်းနဲ့ပတ်သက်ပြီးလဲဘာမှလည်း trade to ပြောကြမရှိဘူးဒီရှင်းကကျွန်တော်တို့လည်း MD မထွက်ခင်နေရလဲတော်တော်လေးနားရောအောင်နားထောင်ပြီးပြီးသားဆိုတော့အများကြီးပြောကြမရှိဘူးတချင်း overall ကောင်းပါတယ်အားလုံးလည်းအခုလိုအဆုံးထိလိုက်ကြည့်ပြီးတဲ့အားလုံးထိုးပဲကျေးဇူးတင်ပါတယ်ဒီတချင်းရဲ့ link ကိုလည်းကျွန်တော် description မှာချထားပေးမယ်အဲ့ဒါနဲ့တွားပြီးကြည့်လို့ရပါတယ်ကဲအားလုံးပဲနောက် video မှာပြန်တွေ့မယ် peace